မင်္ဂလာပါခင်ဗျာ11ဦးတန်ရဲ့ Cryer Book အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နိုဝင်ဘာလနောက်ဆုံးပတ်အတွင်းဖြစ်ပွားခဲ့တဲ့မူခင်းဖြစ်စဉ်တွေကိုရွေးချယ်စုစည်းပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်။မောင်တော်နဲ့ဘူးတိတောင်မြို့နယ်တွေမှာနိုဝင်ဘာလ29ရက်နေ့မနက်အစောပိုင်းကစိတ်ကြွရွတ်သွေးဆေးပြားတက်တန်းနှစ်သိန်းကျော်ဖမ်းဆီးရမိခဲ့ပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေဟာနိုဝင်ဘာလ29ရက်မနက်4နာရီကမူရည်ဆေးဝါးတွေကိုအငူမော်မောင်တော်ကားလန်းအတိုင်းတည်ဆောက်မယ်ဆိုတဲ့သတင်းအရမောင်တော်ချိန်ချောင်းကားလန်းနေရာတစ်ဝိုက်မှာပိတ်ဆို့ဆောင်ဆိုင်ခဲ့တာဖြစ်ပါတယ်။မနက်6နာရီခွဲမှာတော့မောင်တော်မြို့နယ်တရေကုန်းပေါင်းနာတာလရွာဘက်မှမောင်းနှင်လာတဲ့ Hijet အမျိုးအစားရှင်မှာဇူလရွာအနီးရက်တန်ကမတင်ငါဝဲအထုပ်တွေကိုလမ်းဘေးမှာချလိုက်တဲ့အခါဇူလရွာဘက်မှရွာသား15ဦးခန့်ကထွက်လာပြီးအဆိုပါအထုပ်တွေကိုတည်ဆောင်သွားတာကြောင့်လူညုံရေးတပ်ဖွဲ့ဝင်များကလိုက်လံဖမ်းဆီးခဲ့ရာအထုပ်များအားလေကွင်းအတွင်းသို့ချကာထွက်ပြေးသွားခဲ့တာဖြစ်ပါတယ်။လိုက်လံဖမ်းဆီးရာမှာ WYR စာတမ်းပါပန်းရောင်စိတ်ကြွရွတ်သွေးဆေးပြား9,500ပြားတမိုးငွေကျပ်သိန်းပေါင်း19,130နဲ့အတူဟိုက်ချက်ရင်ရင်မောင်းနဲ့ရင်နောက်လိုက်နှစ်ဦးတို့အားဖမ်းဆီးရမိခဲ့ပြီးအမှုဖွင့်စစ်ဆေးနေတာဖြစ်ပါတယ်။နိုဝင်ဘာလ29ရက်မနက်9နာရီဝန်းကျင်ကလည်းပရိုဘောက်အဖြူရောင်ရင်တစည်းဟာဘူးတိတောင်မြို့အနောက်ရက်ွက်ဂန္ဓာယီပရဟိတဖုန်ကြီးကျောင်းဝင်းအတွင်းရှိဓမ္မယုံဟောင်းအနီးသို့ရောက်ရှိလာပြီးမူရစ်ဆေးဝါးလို့ယူဆရတဲ့ဆာလာအိတ်နဲ့အိတ်ကိုလာရောက်ထားသွားကြောင်းသတင်းအရတပ်သေးများနဲ့အတူသွားရောက်စစ်ဆေးခဲ့ပါတယ်။ထို့သောစစ်ဆေးစဉ်မှာဖုန်ကြီးကျောင်းဝင်းအတွင်းရှိဓမ္မယုံဟောင်းအတွင်းအဝါရောင်ဆာလာအိတ်နဲ့အိတ်နဲ့ထည့်ထားတဲ့ WY စာတမ်းပါပန်းရောင်စိတ်ကြွရွတ်သွေးဆေးပြား3,16000ပြားတမိုးငွေကျပ်သိန်းပေါင်း6,320အားသိမ်းဆည်းရမိခဲ့ပါတယ်။တရခန့်အားဖမ်းဆီးရမိရေးစုံစမ်းရှာဖွေခဲ့ရာပရိုဘောက်ရှင်နဲ့အတူဖမ်းအမျိုးနေသူခန့်အောင်နဲ့လှိုင်သာယာမျိုးနယ်နေသူနေစိုးဦးတို့နှစ်ဦးအားဘူးတိတောင်မျိုးနယ်မိရထားစိတ်ရက်ွက်ဘိုးချုပ်လမ်းမပေါ်မှာဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။မအူမင်မျိုးနယ်တလုတ်လက်အနောက်ကျေးရွာမှာတော့နိုဝင်ဘာလ24ရက်နေ့ကနှလောင်းပြိုင်ခေါင်းဖြတ်လူသတ်မှုဖြစ်ပွားခဲ့ပါတယ်။လူသက်မှုဖြစ်စဉ်မှာနိုဝင်ဘာလ24ရက်နေ့ည6နာရီအချိန်ကတလုတ်လက်အနောက်ကျေးရွာအုပ်စုရှိဥကျော်လင်းဆိုသူပိုင်းနဲ့ငါးကန်အတွင်မှာဖြစ်ပွားခဲ့တာဖြစ်ပြီးငါးကန်မှာအလုသမား2ဦးအသက်ခံခဲ့ရတာဖြစ်ပါတယ်။အလုသမား2ဦးကိုကက်ရက်ငါးကန်မှာစိမ့်ညိုဆိုသူကတပ်ဖြတ်ခဲ့တာဖြစ်ပြီး၎င်းနဲ့အသက်ခံရတဲ့အလုသမား2ဦးရဲ့အလုရှင်တို့ဟာအမှုအခင်းဖြစ်ပွားခဲ့မှုတာကိုစိမ့်ညိုကရန်ညိုထားပြီးတက်ခဲ့တာဖြစ်တယ်လို့ ARD တိုင်းဒေသကြီးရဲတပ်ဖွဲ့ကတူရဲမှုကြီးခင်မောင်လက်ကပြောပါတယ်။အဲ့ဒီနှလောင်းပြိုင်ခေါင်းဖြတ်လူသက်မှုဖြစ်ပွားခဲ့ပြီးတဲ့နောက်ကျွလွန်ခဲ့သူစိမ့်ညိုဆိုသူကိုရဲတပ်ဖွဲ့ကသူ့ရဲ့နေအိမ်မှာဖမ်းဆီးရမိခဲ့ပြီးမအူပင်ရဲစခန်းမှာဖမ်းဆီးစစ်ဆေးနေတယ်လို့သိရပါတယ်။လာတာမျိုးနဲ့မှာဈေးရောက်နေတဲ့ဇနီးဖြစ်သူကိုခင်ပွန်းကတန်တူရင်းနဲ့ရိုက်သတ်မှုဖြစ်ပွားခဲ့ပါတယ်။နိုဝင်ဘာလ26ရက်မနက်9နာရီဝန်းကျင်အချိန်ကလာတာမြို့နယ်2ရက်ကွက်18လမ်းအပေါ်ဘလောက်မှာဈေးရောက်နေတဲ့အမျိုးသမီးတဦးအရိုက်ခံရကဒဏ်ရာများရရှိပြီးလဲကျနေတယ်လို့သတင်းရရှိတာကြောင့်သက်ဆိုင်ရာရဲတပ်ဖွဲ့ဝင်များအုပ်ချုပ်ရေးအဖွဲ့ဝင်များမှတွားရောက်စစ်ဆေးခဲ့ပါတယ်။အမျိုးသမီးဟာဥကောင်းဒဏ်ရာတွေရရှိပြီးလဲကျနေတာကြောင့်ရန်ကုန်ဆေးရုံသို့တင်ပို့ပေးခဲ့ပေမဲ့မွန်းလဲတနားရီကျော်အချိန်ခန့်မှာတည်ဆုံသွားခဲ့တာဖြစ်ပါတယ်။တန်တူရင်းနဲ့ရိုက်သတ်ခဲ့တဲ့အမျိုးသားမှာတည်ဆုံသူအမျိုးသမီးနဲ့ဇနီးမောင်နှံတော်ဆက်ပြီးလင်မယားချင်းအဆင်မပြေဘူးလို့သိရပါတယ်။ကျွလွန်သူအမျိုးသားကိုနိုဝင်ဘာလ28ရက်နေ့မနက်ပိုင်းကတွန်တင်းမြို့နယ်မှာရဲတပ်ဖွဲ့မှဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးလာတာမြို့မှရဲစခန်းမှာပ389မြင်းဆောင2019ရာဇသက်ကြီးပုံမှ302နဲ့အမှုဖွင့်ထားပြီးဆက်လက်စစ်ဆေးနေတယ်လို့သိရပါတယ်။ပိုင်းတရာမြို့နယ်မှာတော့စိုးသွဲရန်ကားသူတွေကိုဖမ်းဆီးအရေးယူခဲ့တယ်လို့သိရပါတယ်။ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှလှိုင်တရာမြို့နယ်အတွင်းနိုဝင်ဘာလ28ရက်နေ့ညပိုင်းအချိန်ခန့်ကပိတ်ဆို့ရှာဖွေဖမ်းဆီးခြင်းတွေကိုဆောင်ရွက်ခဲ့ပြီးစိုးသွမ်းရန်ကားသူတွေကိုဥပဒေအရအရေးယူခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။အခုလိုဖမ်းဆီးရမှာလှိုင်တရာမြို့နယ်6ရက်ကွက်အတွင်းစိုးသွမ်းရန်ကားသူများဖြစ်တဲ့တင်လှနဲ့စန်းနိုင်ထွန်းတို့ကိုခြေကျုံနဲ့ခံဝင်ဥပဒေအရ၎င်းဝေဖြိုးမောင်ကိုလက်နက်အဥပဒေပုံမှ 19.5 ဖြင့်၎င်း15ရက်ကွက်နေတိန်ဝင်းကိုရဲအဥပဒေများနဲ့အသီးသီးအရေးယူဆောင်ရွက်မှုများပြုလုပ်ခဲ့တာဖြစ်ပါတယ်။ဒါအပြင်လှိုင်တရာမြို့နယ်အတွင်းမတ်လ၁ရက်နေ့မှစပြီးနိုဝင်ဘာလ၁၂ရက်နေ့အထိလက်နက်အုပ်ဥပဒေပုံမှာ19.5နဲ့အရေးယူမှုများဆောင်ရွက်ခဲ့ရာအမှုပေါင်း158မှုဖမ်းဆီးဆောင်ရွက်နိုင်ခဲ့ပြီးပြစ်မှုကျူးလွန်တဲ့သူများအားခြေကျုံနဲ့ခံဝင်ဥပဒေအရအရေးယူဆောင်ရွက်ခဲ့တဲ့အမှုပေါင်း348မှုကိုဖမ်းဆီးဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ Level 1တန်ရဲ့ Cryer Book အစီအစဉ်ကိုဒီမှာပဲခေတ္တကျန်းနားလိုက်ပါတယ်။နောက်လာမယ့်အပတ်တွေမှာလည်းပြည်သူတွေကြားမှာစိတ်ဝင်စားမှုမြင့်တက်နေတဲ့မူခင်းဖြစ်စဉ်တွေကိုရွေးချယ်စုစည်းပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။Thank you.